တောင်ကြီးကခွေးဦးတန်းတင်းထားတဲ့မြို့ရွာတွေကိုတင်းရရှိမှုနဲ့အချိန်နဲ့အရရပေါ်မူတည်ပြီးလိုအပ်သလိုတုံ့ပြန်ဆောင်ရွက်သွားမယ်ဆိုတဲ့ပမိန်ဖော့တို့ကွားတို့စကားများသိစဉ်းစားမနေနဲ့လက်နဲ့ကြီးနဲ့ထုမယ်ဘုံကျဲမယ်ပေါ့လုံနေကြဟာဘဲကိုအဲ့တော့လက်နဲ့ကြီးထိုင်တဲ့နေရာတွေဆက်သိမ်းကြလို့တစ်ဖက်လက်နဲ့ပြောတာပါပဲတောင်ခန့်အမြောက်တက်တွေလောက်နဲ့တင်းတယ်မနေနဲ့ပေါ့ရဆောက်ကိုလည်းဖြတ်ဖောက်ချုပ်လှုပ်ပေးပါပေါ့တစ်ဖက်ကသူ့ငယ်เจ้าရှမ်းနှစ်ဖွဲ့ကိုတော့ငြိမ်ငြိမ်နေပေါ့လေဖြဲရတဲ့ဟာတော့ဖြဲတာပေါ့သူ့စကားနားထောင်တဲ့အဲ့ဒီနှစ်ဖွဲ့ပဲငြိမ်ရင်းငြိမ်ရင်းတိမ်တိမ်သွားတာဖော့တို့ကွာတို့စကားထက်ပိုလှုပ်ပြတာကတော့အချင်းချင်းချတာပဲရှမ်းပြည်အတွက်ရှမ်းချင်းနဲ့မပြတ်ရိုးရပါပေါ့လေတမိန်ကွာတို့ပြောတဲ့အထဲမှာဝါကိုကိုဘာသာထိုးအပ်လိုက်တဲ့မြို့တွင်ဝါကအတန်တိတ်သိမ်းတာတဲ့မြို့တွေကိုရောသဘောထားကအတူတူပဲလားဆိုတာတော့ကွက်ကွက်ပြပြမိန့်တော်မူမသွားရဲရှာဘူးအတိကသူပြောချင်တာကတော့ငှက်တိုက်ဖြူတာတို့ငှက်ထောင်တာတို့တိုးမြင့်လှုပ်ဆောင်ကြဖို့ဆိုတာပါပဲစင့်ဖင်နေရာယူထားလို့တောက်ကြီးတောက်ကျဲတာပြောနေရတာတကယ်တော့သူကစင်တော်မဟုတ်ဘူးခလောက်ရဲပေပေတယောက်ကဲပါလို့ဒူးတုတ်ရှိခိုးပနာထိုးလို့ဂိတ်ကလေးပိတ်ပေးထားတဲ့အတွက်မြန္တာအေးအောင်ကမန်းစင်မလာသေးဘူးတောင်ကြီးမလာသေးဘူးဆိုလို့ပျော်ပြီးခကြီးတွေပါတွေထွက်တောင်ကြီးမှာပောက်ကြရတွေပြောသူ့ကောင်ဖောတာအဟုတ်မှတ်ပြီးလွင်ကော်တက်လာတာဖြင်ဝ120မမဝင်သွားတော့မလို့ပစင်းဖြင်ကြားညတရစထွက်ပြေးတော့တာလေအစင်လာတိုင်းနှစ်နိုင်ကြာမရှိလိုက်ရလို့ခွီးနေတဲ့နန်းတွေကလည်းကီယန်ဒီတက်ကိုကျေးဇူးတင်ကြောင်းပြောပါလေတွေလုံနေကြတဲ့မဟုတ်ရင်စီအောက်ဤအောက်ဘိုက်အောက်ခံနားတော်တာပန်ရမှာကိုညနန္ဒာတို့ကလည်းငါသိမ်းထားတာတော့လာမထိနဲ့နော်ခုခံကာကွယ်လိုက်မယ်တဲ့ခုခံကာကွယ်ဆိုတာပုထံလာတွေ့မယ်ပြောတာကွာတို့ကလူသာတူတာလေမတူဘူးရဲ့သိမ်းထားတဲ့မြို့ရွာတွေမှာရှိတဲ့ပြည်သူတွေအနေနဲ့သိမ်းယူထားတဲ့အဖွဲ့တွေရဲ့အသုံးချမှုမခံရစေရေးနဲ့ဘေးကင်းလုံခြုံမှုရှိစေရေးအတွက်တတိပြုကြရန်လိုတယ်လို့ဥတဲ့ခမရတို့ရွာအတွက်ဘာလို့ပေးရမလဲမေးတော့ဘုံမင်းတို့မလာဖို့ပါပဲဆိုတာလူပေါ့လေဒါကတော့ဘုံခုချင်းတူးဖို့နဲ့ရှောင်ဖို့ပြောတာကြံတာမပူရပါဘူးမြို့ရွာတွေသိမ်းယူထားတဲ့အဖွဲ့တွေဟာတပ်မတော်ရဲ့တံပြန်ထိုးစစ်ကိုကာကွယ်ဖို့အတွက်ပြည်သူတို့ရဲ့အိမ်တွေအရက်ပဲအုပ်ချုပ်ရေးအိမ်တွေအဆောက်အုံတွေကိုအသုံးပြုကာလူတို့ကိုလူသားတစ်တိုင်းဖြစ်အသုံးပြုဖို့အတွက်စစ်ရှောင်တွေကိုပြန်လာခိုင်းတာနဲ့အတင်းအဓမ္မလူသစ်စုဆောင်းတာတွေပြုလုပ်နေတယ်လို့တမိန်ဖော့တုကဦးလိုက်ပြန်တယ်ဒါကတော့လွန်ကော်တက်ထဲမှာဟောင်ရမယ့်ဟာတွေကိုတောင်ကြီးမှာဥမိတာတဲ့ရှမ်းတောင်မှာတော့လူငယ်ကုံတလောက်ပဲလေတပြည်လုံးအဲ့လိုပါပဲမရဒတကချိုင်းဆိုတဲ့အတိုင်းမွေးစားကနေ65တိစစ်ဦးတန်းဥပဒေထုတ်လူပြန်ပေးဆွဲလုပ်နေတာသာကြည့်ပေါ့လူသားတတိုင်းခတ်တယ်ဖန်တာခေါ်ရသူများကိုမတိန်ကျင့်တယ်ပစ္စည်းခိုးတယ်နှင်းပန်းတက်ဖြတ်တယ်ဒါပြင်တိုင်းသားလက်နက်ကိုင်ဖွဲ့တွေနဲ့ပတ်သက်ပြီးခေတ်ဆက်ဆက်မှာတမတော်နဲ့ထိမ့်ထိမ့်တင့်တင့်သာဖြည့်ရှင်းဆောင်ရွက်ခဲ့တယ်တချို့အဖွဲ့တွေဟာနိုင်ငံရေးအကြက်တဲကိုအခွင့်ကောင်းယူပြီးနယ်မြေချဲ့ထွင်ဖို့အကြိုးပန်းဆောင်ရွက်လာခဲ့တယ်လို့ပြောပါတယ်။မသိရင်သူ့နယ်တွေလို့လို့သူ့ဖေဘယ်သူမှမသိကအမွေပေးခဲ့တယ်လို့လို့နိုင်ငံရေးအကြက်တဲကလည်းဘယ်လူမပြုတ်ခွေးအမှုအခုတော့အကြက်တဲတွေပါတွင်လှုပ်လာပြီပေါ့လေမဲမတမာလို့အန်အေဒီကစီးပွားရေးမလုပ်တတ်လို့အာဏာသိမ်းဆိုအဲ့ဒါစစ်သားယောဂါသူတို့ကဘာမှမဆိုအလကားအချောင်ရလို့နိုင်ငံတော်စရိတ်နဲ့လုပ်ငန်းထောင်ရင်းငွေဝင်လာတာကိုသူတို့စီးပွားရေးလှုပ်တတ်တယ်ထင်တဲ့ယောဂါတနတ်မူအုပ်ချုပ်တာကိုနိုင်ငံရေးလှုပ်တက်တယ်ထင်တဲ့ယောဂစစ်တက်ကတူကဆင်းလာရင်ဘာမဆိုသိတယ်တက်တယ်ထင်တဲ့ဂျင်းယောဂလက်ပေးလက်ယူယောဂအထက်ဖားအောက်ဖိယောဂတမတော်ကတကယ် AIDS လို့ယောဂစုကြည်အဲ့ဒါကြောင့်စစ်တက်ကခုခံအားကျပြီးတဤပြိုဆင်းလာတာဒါကိုတံပြန်ထိုးစစ်တွေတိုက်စစ်တွေပြောနေသေးတယ်တစ်ချိန်လုံးတိုင်းသားတွေတော်တွေမှာယောမီတိုက်တက်ဖြတ်ခိုးလူမတိုင်းကျင့်အနိုင်ကျင့်အုပ်ချုပ်ဗိုလ်ကြမှုန့်မှုန့်ညံ့ညက်ချေနှိမ်နင်းလာတဲ့ကောင်တွေကထိန်ထိန်သိမ့်သိမ့်ဆောင်ရွက်တဲ့အေးလေသူကလူမမဟုတ်တာခွေးပဲခွေးစကားပြောတာပေါ့အိမ်ထဲဝင်အရာဘော်ကလူနာတိစစ်သားပြန်ပေးဆွေးနေတဲ့ကောင်ကပြည်သူလုံခြုံရေးကိစ္စဥသွားသေးတယ်ဆေးဖြတ်ဆေးရုံတက်ဆွဲဆရာဝန်ဖန်ထောင်ချနေတဲ့ကောင်ကကျမ်းမာရေးကိစ္စပြောသွားသေးတယ်တကယ်တော့တစ်ဖက်လက်နဲ့ပိုဆိုးလာမယ်လို့ချောက်ဟောင်ဟောင်တာလေလူတွေကလည်းသိပါတယ်ရေးသူရေးဘော်တေးတော်လန်သူပေါင်းဘေးရန်ကင်းကြပါစေကျွန်တော်လွတ်လပ်နွေးဦးပါ